အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာမျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ YouTube channel မှာပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့ဗီဒီယိုတွေမှာကိုယ်ပိုင် logo နဲ့ subscribe button ကိုဘယ်လိုထည့်မယ်subscribe button မှာကျွန်တော်တို့က bell လေးပါတယ်အဲ bell လေးကိုလည်းအသံမြင်အောင်ဘယ်လိုလုပ်မလဲ subscribe တင်းတင်းအဲ့ဒါဥပမာပေါ့လေအဲ့အသံမျိုးလေးနော်အဲ့ဒါမျိုးလေးကိုကျွန်တော်တို့ကဘယ်လိုလုပ်မလဲအဲ့ဒါမျိုးလေးလုံးလေးကိုမသိရှိသေးဘူးလောက်တတ်ချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုအဆုံးအထိကြည့်ပေးပါအဲ့ဒါဆိုရင်ကျွန်တော်နားလည်အောင်တစ်စင်းချင်းရှင်းပြပေးပါမယ်အဲ့ဒါဆိုရင်လူချင်းမလို့အဆင်ပြေစွာလောက်တတ်ပါလိမ့်မယ်နော်ကျွန်တော်ကမသိသေးတဲ့သူတွေအတွက်ပဲကြည်ရွယ်ပြီးလုပ်ပြပေးခြင်းဖြစ်ပါတယ်လူချင်းမလို့သိရှိထားပြီးသားဆိုရင်တော့ကြော်သွားလို့ရပါတယ်အဲ့တော့ကျွန်တော်လုံလေးမစခင်ကျွန်တော်ရဲ့ SKN channel လေးကို subscribe လုပ်ခဲ့ပေးပါဦးနောက်ခုမှကျွန်တော်MPD Orino Uptendalino ပေါ့ RV Minded အဲ့ single တွေနဲ့ပတ်သက်တဲ့ free နဲ့ရရင်လည်းရတယ်လို့ကျွန်တော်တင်ပေးပါတယ်မရလို့ရှိရင်လည်း VPN အကြောင်းအရာလေးတွေကိုကျွန်တော်တင်ဆက်ပေးနေပါတယ် Facebook ဆိုင်ရာနည်းလမ်းများကိုလည်းကျွန်တော်တင်ဆက်ပေးနေပါတယ်နောက်ထပ်မှာလည်းကျွန်တော်ဘူးတုဒရတလေးကိုလည်းကျွန်တော်တင်ဆက်ပေးဖို့ရှိပါတယ်အဲ့အတွက်ကျွန်တော် channel လေးကိုစောင့်ကြည့်ပြီးတော့ subscribe လုပ်ပြီးအားပေးခဲ့ပါဦးကျွန်တော်ဗီဒီယိုအသစ်တင်နေလဲလူကြီးမင်းတို့စီမှာရောက်အောင်သိရှိအောင်ပေါ့ဗျာဘေးကကျွန်တော်ရဲ့ notification ခေါင်းလောင်းလေးကိုလည်းနှိပ်ပြီးတော့ကျွန်တော်ရဲ့ channel လေးကိုစောင့်ကြည့်ပြီးလို့ရပါတယ်အားပေးလို့ရပါတယ်ကဲအဲ့ဒါဆိုတော့ကျွန်တော်တို့လုံနည်းလေးစလိုက်ရအောင်ဗျာလုံနည်းလေးစမယ်ဆိုတော့ကျွန်တော်တို့က application ကိုဖွင့်ရပါမယ်က application ကိုဖွင့်လိုက်ပါပြီဖွင့်လိုက်ပြီဆိုရင်ကျွန်တော်တို့ကဘာမှမလုပ်ရသေးဘူးအဲ့မှာကျွန်တော်တို့ကဗီဒီယိုအသစ်လုပ်မှာဖြစ်တဲ့အတွက်ဘာကိုနှိပ်မလဲဆိုတော့ကျွန်တော်တို့က new project ကိုနှိပ်ရပါမယ် new project ကိုနှိပ်လိုက်ပါပြီအဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာဗီဒီယိုတွေဒီဘက်ကဒါဗီဒီယိုမဟုတ်ဒီဘက်ကဗီဒီယိုဒီဘက်က photo ကိုရွေးရမယ်နော် photo ရွေးပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာဒီအဖြူလေးကိုနှိပ်ပြီးလို့ရှိရင် h အဲ့လေးကိုနှိပ်မယ်sorry ဗျာကျွန်တော်စိတ်လောသွားတယ်ကျွန်တော်အမှားပြန်ချစ်လိုက်မယ်မဟုတ်အသစ်ခုပြန်လုပ်လိုက်မယ်ရတယ် new project အဲ့ပြီးလို့ရှိရင်ဒီဘက်ကဒီဘက်ကဟာလေးကိုနှိပ်မယ်နှိပ်ပြီးလို့ရှိရင် VNW ဆိုတာတွေ့ရမှာလား VNW animation ရဲ့အပေါ်ပါပဲအဲ့ဒါလေးကိုကျွန်တော်ထောက်လိုက်မယ်ထောက်ပြီးလို့ရှိရင် add ကိုနှိပ်မယ်ဘာမှမပေါအောင်တော့အမဲကြီးပဲအဲ့အမဲကြီးကိုပဲကျွန်တော်တို့ add နှိပ်ရမှာနှိပ်လိုက်မယ်နော်နှိပ်လိုက်ပြီဆိုတော့ကျွန်တော်တို့ကဘာကိုထပ်နှိပ်ရမလဲဆိုတော့ကျွန်တော်တို့ဒီဘက်မှာ edit ရဲ့ audio ရဲ့ text ရဲ့ sticker ရဲ့ overlay ရဲ့ effect ရဲ့ filter ရဲ့ format ရဲ့ canva ရဲ့ adjust ရဲ့အဲ့ဒါတွေရှိတယ်အောက်ဘားတန်းထဲမှာအဲ့ဒါတွေရှိတဲ့ထဲမှာကျွန်တော်တို့ကဒီဘက်မှာ canva ဆိုတာလေး format ရဲ့ adjust ရဲ့ canva ဆိုတာလေးကိုကျွန်တော်တို့ကရွေးရမယ်အဲ့ဒါလေးကိုကျွန်တော်တို့နှိပ်လိုက်မယ်နှိပ်လိုက်ပြီဆိုရင်ဒီမှာ color ရဲ့ background ရဲ့ blur ရဲ့ဆိုတာပေါ်လာတယ် color ရဲ့ background ရဲ့ blur ရဲ့မှာ color ကိုရွေးရမယ်နော် color ကိုကျွန်တော်နှိပ်လိုက်တယ်နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ကဒီအဝါထဲမှာအစိမ်းကိုရွေးပေးမယ်အစိမ်းကိုမှကျွန်တော်အစိမ်းအောင်ရင့်တာကိုရွေးမယ်ဒီမှာတို့လေးနည်းနည်းလေးဒီမှာလေး adjust လုပ်လို့ရသေးတယ်နော်ကျွန်တော်အစိမ်းအောင်ရင့်တာလေးကိုရွေးမယ်ရွေးပြီးလို့ရှိရင်အမှန်ချစ်လိုက်မယ်နော်အမှန်ချစ်လိုက်မယ်အဲ့ဒါစိမ့်သွားပြီကျွန်တော်တို့ကဘာလို့စိမ့်ပေးရလဲဆိုရင်ကျွန်တော်တို့က green screen ကိုကျွန်တော်တို့ဒီဆောက်မှာဖြစ်တဲ့အတွက်ကျွန်တော်တို့စိမ့်ပေးတာအဲ့ green screen ပေါ်မှာကျွန်တော်ရဲ့ logo ကိုထည့်မယ် subscribe button ကိုထည့်မယ်အဲ့ဒါကြောင့်မှကျွန်တော်တို့ရဲ့အဲ့လို green screen ပေါ်မှာတင်မှကျွန်တော်တို့ဗီဒီယိုတစ်ခုဖန်တီးလိုက်ပြီဆိုရင်အဲ့ပေါ်မှာကျွန်တော်တို့ကတင်ပေးလို့ရမှာအဲ့ဒါကြောင့်မှကျွန်တော်တို့က green screen လေးကိုဖြောက်ပြီးတော့တင်ပေးလို့ရမှာเนาะအဲ့ဒါကြောင့်ကျွန်တော်တို့ green screen ထည့်ခြင်းဖြစ်ပါတယ်ဒီ green screen ကိုနည်းနည်းလေးအချိန်လေးနည်းနည်းလေးဆွဲဆပ်မယ်ဘယ်လိုဆွဲဆပ်မလဲဒါလေးပေါ့ကိုထောက်လိုက်မယ်ထောက်လိုက်ပြီးလို့ရှိရင်နည်းနည်းလေးကိုလိုချင်တဲ့ပုံမှာ adjust လုပ်ပြီးလိုက်ဒီမှာ4မိနစ်လောက်အများကြီးမလိုချင်ဘူး4မိနစ်လောက်ပဲဟုတ်လား4မိနစ် okay နော်4မိနစ်လောက်ပဲအဲ့ပေါ်ကိုအဲ့ green screen ပေါ်ကိုကျွန်တော်တို့က
logo လေးတွေတင်မယ် logo တန်းတင်လို့လည်းရတယ် logo လေးကိုတန်းတင်လို့လည်းရတယ်ဒါမှမဟုတ်ရင်တို့အဖြူဘားသားလေးနဲ့ပေါ့ကွာအဲ့လိုလေးလည်းထည့်လို့ရတယ် logo တန်းတင်မယ်ဆိုရင်ကျွန်တော်ဘယ်လိုတင်မလဲဆိုတော့ကျွန်တော်ပြကျွန်တော် logo တန်းတင်တဲ့ပုံစံကိုပြမယ်ဆိုတော့ကျတော့ဒီဘက်မှာ over လေးဆိုတော့ edit ရဲ့ audio ရဲ့ text ရဲ့ sticker ရဲ့ over လေးရဲ့အဲ့ထဲမှာ over လေးကိုကျွန်တော်နှိပ်ရမှာနော် over လေး add over လေးအဲ့လိုလို့ရှိရင်ကျွန်တော်ကဒီမှာကျွန်တော်ရဲ့ logo ကကျတော့ဒီလိုရှိတယ်ဗျာကျွန်တော်ရဲ့ logo ကကျတော့ကျွန်တော်က SKN channel ကကျတော့ကျွန်တော်ရဲ့ logo မှာကျွန်တော်အစိမ်းကိုနောက်ခံထားလိုက်တာအဖြူလေးကိုဒီလိုလေးပဲမြင်အောင်ဆိုပြီးကျွန်တော်အဲ့လိုလေးပဲအလွယ်တကူလေးပဲရေးလိုက်တာအဲ့ဒါဖြစ်တဲ့အတွက်ကျွန်တော်ရဲ့ logo ကိုလူချင်းမင်းကိုထည့်ပြလို့အဆင်မပြေဘူးဘာလို့မပြေတော့ဆိုတော့ကျွန်တော်က green screen နဲ့ဖြောင်းပါကျွန်တော် logo ကလည်းအစိမ်းရောင် green screen ကလည်းအစိမ်းရောင်ဖြစ်တဲ့အတွက်ကျွန်တော်ရဲ့ video မှာတင်လိုက်လို့ရှိရင်ကျွန်တော်ရဲ့ logo ကပျောက်ထွက်သွားအဲ့ဒါကြောင့်လူချင်းမင်းတို့လုံးမယ်ဆိုရင်လည်းအစိမ်းနဲ့ကိုမလောက်ကြတဲ့ပေါ့ဗျာတခြားဟာလေးနဲ့ဆိုရင်လောက်ရင်အဆင်ပြေတယ်အဲ့ဒါကြောင့်ကျွန်တော်ရဲ့ logo နဲ့လုံးမပြတော့ဘူးဒီမှာ atom tally နော်ဆိုတာ logo လေးနဲ့ပဲကျွန်တော်လုပ်ပြမယ်အဲ့ဒါလေးကိုကျွန်တော်ထည့်လိုက်မယ်အဲ့ဒါပြီးလို့ရှိရင် add နော် add ဒီ logo လေးညှိလိုက်တာအဲ့ဒါကျွန်တော်ဒါ logo ပေါ်ကျွန်တော် green screen မဟုတ် logo တန်းတင်နေនេះကျွန်တော်အဲ့ logo သဘောမကျဘူးအဲ့ဒါကြောင့်ကျွန်တော်အဲ့ဒါလေးကိုကျွန်တော်ဒီကောင်လေးကိုထောက်ပြီးလို့ရှိရင်ပြန်ဖြတ်လိုက်ပြန်ဖြတ်လို့ရှိလို့ရှိရင်ကျွန်တော်ဗာထည့်မလဲအဖြူဘားတန်းလေးထည့်မယ်အဖြူဘားတန်းလေးထည့်မယ်ဆိုတော့ကျွန်တော်ဗာနှိပ်မလဲအစားအတိုင်းပဲ over လေးကိုနှိပ်ရမယ် over လေးကိုနှိပ်ပြီးလို့ရှိရင် add over လေးလို့ရှိရင်ဒီအဖြူလေးကိုရွေးချယ်ပြီးလို့ရှိရင် add ကိုနှိပ်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော် crop ဖြတ်မယ်ဆိုတော့ဒီဘက်ကိုနည်းနည်းလေးဆွဲလိုက်နော်ဘားတန်းလေးဆွဲလို့ရတယ် crop ဖြတ်မယ် edit ကိုနှိပ်မယ်ပြီးလို့ရှိရင် crop ကိုထပ်နှိပ်မယ် crop ကိုနှိပ်ပြီးလို့ရှိရင်ဒီမှာ 2.35 ratio 1ဆိုတာလေးကိုရှိတယ်အဲ့ဒါလေးကိုနှိပ်မယ်နှိပ်ပြီးလို့ရှိရင် free ကိုထပ်နှိပ်မယ်အဲ့ကျွန်တော်နော် free ကိုထပ်နှိပ်ပြီးလို့ရှိရင်ဆွဲချလိုက်အဲ့ဒါအကျဉ်းဆုံးအနေထားပဲအဲ့လောက်ပဲယူမယ်အဲ့ဒါပြီးအမှန်ချစ်လိုက်မယ်အမှန်ချစ်ပြီးလို့ရှိရင်ကျွန်တော်ဆွဲလက်နဲ့ဆွဲချုံလိုက်မယ်နော်ကလေးလောက်ကို adjust လုပ်ပြီးတော့ညှိမယ်ဒီဘက်ကိုနည်းနည်းလေးတူထားမယ်ကျွန်တော် logo တင်မယ် subscribe button တင်မယ်ဆိုတဲ့အတွက်အဲ့အနေထားမလောက်ဘူးမလောက်တဲ့အတွက်ကျွန်တော်ထပ်ထည့်မယ်ဒီဘက်ကိုနည်းနည်းဆုပ်ပြီးလို့ရှိရင်နည်းနည်းထပ်ဆုပ် over လေးကျွန်တော်ထည့်ပြီးသားပုံကိုပဲထပ်ပြီးတော့ import လုပ်မယ် add နှိပ်မယ်အစားအလိုပဲ crop ဖြတ်မယ် crop ဖြတ်တဲ့နေရာမှာဒီမှာ crop အစားကကျွန်တော်ကဒီ 2.35 ratio 1ကိုဘာလို့ရေးခိုင်းနေတယ်ဆိုတော့ဒီမှာကျွန်တော် free နဲ့လည်းဒီလိုတန်းချုံလို့ရတယ် sorry အဲ့လိုတန်းချုံမှာ free နဲ့ပဲချုံလိုက်တော့ဟိုလို2.35.1 ကို ratio ကိုမလုံးနဲ့တော့ free နဲ့ပဲဒီလိုလက်တန်းချုံလိုက်နော်တန်းချုံပြီးလို့ရှိရင်အမှန်ချစ်ပေးလိုက်အမှန်ချစ်ပေးပြီးလို့ရှိရင်ဒီလိုဆွဲလက်နှစ်ဖက်နဲ့ဆွဲပြီးတော့ချုံပြီးလို့ရှိရင်ကျွန်တော် adjust ယူမယ်ဒီဘက်ကိုဒီလိုလေး okay နော်နည်းနည်းလေးသေးကြမယ် okay နော်အဲ့လို့ဆိုရင်ကျွန်တော်တို့ကအဆင်ပြေသွားပြီကျွန်တော်တို့ရဲ့ subscribe button ကိုလည်းထည့်လို့ရတော့ပြီနော်အဲ့လိုမရတော့သေးတယ်ကျွန်တော်တို့ ID အတိုင်းပဲထပ်ထည့်လို့ရရနော် ID အတိုင်းပဲကျွန်တော်တို့ထပ်ထည့်လို့ရတယ် just လေးနည်းနည်းလေးကျွန်တော်လုပ်လက်ဒီလည်းမငြိမ်ပါဘူးညီသွားညီလာလို့အဲ့လေးတော့ကြည့်သေးနေလားအဲ့ဒါလည်းကြီးသွားတာပြီဒါတော့အဲ့လောက်ပဲဒီချင်းမလို့လည်း adjust လုပ်ပြီးယူပါအဲ့ဒါပြီးလို့ရှိရင်ကျွန်တော်အရေးကြီးတဲ့ချက်ကလေးတစ်ချက်ပြောချင်ပါတယ်အဲ့ဒီမှာကျွန်တော်ကအပေါ်ကဒီမှာ4မိနစ်သွားထားတယ်ကျွန်တော်ကဒီမှာကျတော့2မိနစ်လောက်ပဲသွားထားတယ်အဆင်မပြေဘူးเนาะအဲ့ဒါကိုလည်းကျွန်တော်တို့ကဒါကိုဒီအဖြူလေးကိုလည်း4မိနစ်အဆုံးထိဘယ်ကိုဆွဲမလေးလက်ဒီအမြင့်အဆုံးထိကျွန်တော်ဆွဲပေးလိုက်မယ်နော်အဆုံးထိဆွဲပေးလိုက်အဲ့ပြီးလို့ရှိရင်ဒီအောက်ကဟာလေးကိုလည်းအဆုံးထိဆွဲပေးလိုက်မယ်ဟုတ်လား
နော် okay နော်ဒါကိုလည်းဒီဘက်တွေဆက်ဆက်လိုက်အဲ့ဒါမှကျွန်တော်တို့အဆင်ပြေမှာအဲ့ဒါကြောင့်နော်အဲ့လိုလေးဆိုရင်ကျွန်တော်တို့ကရပြီပုံမှာကျွန်တော်တို့အဲ့ပုံမှာဘာထည့်မလဲနော်ဘာထည့်မလဲဆိုတော့ကျွန်တော်ဒီပုံမှာကျွန်တော်တို့ရဲ့ logo လေးထည့်မယ်နော် logo လေးကို add over လေးမှာနှိပ်ပြီးတော့ကျွန်တော် add လေးနဲ့ပဲနမူနာပြမယ် add ကို attach နော် attach add နေပြီးလို့ရှိရင်လက်နှစ်ကလေးနှစ်ဖက်နဲ့ဆွဲချုံလိုက်မယ်ဆွဲချုံပြီးလို့ရှိရင်ဒီထဲကိုဝင်လာလောက်အောင်ထားပြီးလို့ရှိရင်ဒီဘက်ဒေါင်းလေးကိုရွှေ့လိုက်မယ်โอเคနော်အဲ့ဒါဆိုရင်ကျွန်တော်ရဲ့ဒီပုံစံ logo လေးပေါ့လေနမူနာပုံစံ logo လေးပေါ်သွားပြီအဲ့ပေါ်မှာကျွန်တော်အားထားကိုလည်းကျွန်တော်က4မိနစ်ပဲထားပါနော်ဒီအတန်ကိုလည်း4မိနစ်အဲ့ဒါအရေးကြီးပါတယ်အဲ့ဒါမမေ့ပါနဲ့အဲ့ဒါ4မိနစ်ပဲထားပါဒါကိုလည်းအဲ့လောက်ပဲထားပါအားလုံး adjust လုပ်ထားပါညှိထားပါနော်ဒီကောင်လေးကနည်းနည်းလေးများနေတယ်နော်နည်းနည်းတော့ကျန်တော်တော် adjust လုပ်ယူနေဟုတ်လားအဲ့ဆိုရင်ကျွန်တော်အကုန်လုံးလေးညီသွားပြီညီသွားမှအဲ့လိုအကုန်ပေါ်နေအောင်ပေါ့လေအဲ့ဒါပြီးလို့ရှိရင်ကျွန်တော်က subscribe button လေးဒီပုံမှာထည့်မယ် subscribe button လေးထည့်မယ်ဆိုတော့ကျွန်တော် subscribe button လေးယူရမယ်ရေးမယ်ဆိုတော့ကျွန်တော်ဘယ်မှာသွားယူရမလဲယူရမယ်ဆိုတာကျွန်တော်ပြပါမယ်ဘယ်မှာယူမလဲ sticker ဆိုတာလေးမှသွားယူမယ်နော် okay နော် sticker ကိုကျွန်တော်နှိပ်လိုက်မယ် sticker ကိုနှိပ်ပြီးလို့ရှိရင် add test ဆိုတာရှိတယ်အဲ့ပြီးတော့ test template ဆိုတာရှိတယ်နော်အဲ့ဒါကိုမှကျွန်တော် test template ကိုယူရမယ်နော် test template ကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ပြီးလို့ရှိရင်ဒီမှာ subscribe button လေးတစ်ခုတက်လာတယ်အဲ့ဒါကိုပဲကျွန်တော်ထည့်လိုက်မယ်ဆွဲချုံလိုက်မယ်ချုံပြီးလို့ရှိရင် adjust လုပ်ယူကိုယ့်ကို adjust လူချင်းမလို့အဆင်ပြေလို့ adjust လုပ်ယူပါကျွန်တော်လည်းအဆင်ပြေလို့ adjust လုပ်လိုက်မယ်နော်အဲ့ဒါဆိုရင်အမှန်ချစ်ပြီးတော့ကျွန်တော် run ကြည့်မယ် okay နော်အဲ့လောက်ဆိုရင်ကျွန်တော်ဒီမှာဘဲလေးကဒီနားလေးကျမှမြည်တာအဲ့ဘဲတန်လေးထွက်ဖို့အတွက်ဘဲတန်လေးနော်ဘဲတန်လေးမထွက်တော့ဘူးကကျွန်တော် subscribe ထွက်ချင်တယ် subscribe တန်ထွက်ချင်တယ် subscribe အဲ့မှာ subscribe ဆိုတာအတန်ထွက်ချင်တဲ့အတွက် subscribe ဆိုတာအောက်ကလေးကို left click နဲ့ထောက်လိုက်ထောက်ပြီးလို့ရှိရင် touch to speed ဆိုတာရှိတယ်နော်ဒီမှာ replay ရယ် split ရယ် copy ရယ်ဒီအဲ့ရဒီဘက်မှာနော် touch to split ဆိုတာ speed ဆိုတာရှိတယ်နော်အဲ့ touch to speed ကိုနှိပ်မယ်နှိပ်ပြီးလို့ရှိရင်ခဏလေးစောင့်အဲ့မှာကျွန်တော်ရွေးမယ်အတန်ရွေးလိုက်ကျွန်တော်က normal ပဲရွေးလိုက်မယ်ခဏလေးဘက်ကိုသွားလိုက်ဒီဘက်ကိုသွားပြီးလို့ရှိရင် normal မေးအမှန်ချစ်လိုက်မယ်နော်အမှန်ချစ်လိုက်မယ်ကျွန်တော် run ကြည့်လိုက်မယ်အတန်ငုံနေလို့ကျွန်တော်ပြန်ဖွင့်လောက်မယ်အဲ့လောက်ကလေးနဲ့ထားမယ်ပြန် run ကြရနော် subscribe နော်ဒီမှာပြန် run ကြရနော် subscribe အဲ့လောက်မှရတာနော်အဲ့လောက်မှရပြီလို့ရှိရင်ကျွန်တော်ဘဲတန်ထည့်မယ်တင်းတင်းအဲ့ဘဲတန်ထည့်ဖို့အတွက်ဒီဘက်ကိုပြန်သွားမယ်ပြန်သွားပြီလို့ရှိရင်ကျွန်တော်ကဘာယူရမှလည်းမဟုတ်ဒီ sound ဆိုတဲ့ထဲမှာsound ဆိုတဲ့ထဲမှာကျွန်တော် effect ကိုနှိပ်လိုက်မယ်effect ကိုနှိပ်ပြီးလို့ရှိရင်ကျွန်တော် free fair လို့ရရှာလိုက်မယ်ရရှာပြီး okay လို့နှိပ်လိုက်မယ်အဲ့ဒီမှာအဲ့ဒါလေးကိုကျွန်တော်ယူလိုက်မယ်အပေါင်းယူလိုက်တာနော်ဒီကောင်ကိုကျွန်တော် adjust လုပ်ပြီးတော့ဒီဘက်ကိုပြန်ထားလိုက်ဒီလောက်ကလေးပဲထားမယ်အဲ့ဒါဆိုရင်ပြန်ရမ်းကြအောင်နော်ဒီကနေဒီနောက်နေ့စားရမယ်ဟုတ်ပြီနော် okay subscribe okay အဲ့ဒါဆိုရင်ကျွန်တော်green screen မှာကျွန်တော်ရဲ့ logo လေးရယ် subscribe button လေးရယ် subscribe ဆိုတဲ့အတန်လေးရယ်
ကျွန်တော်ရဲ့ note ခေါင်းလောင်းလေးရဲ့အတန်လေးရဲ့အဲ့ဒါလေးတွေကိုလူကြည့်မလို့ထက်လောက်ပြီးလို့ကျွန်တော်ထင်ပါတယ်ကျွန်တော်ဒီလောက်ဆိုရင်ကျွန်တော်ရဲ့ video လေးကိုဖြည်းဖြည်းချင်းဇုံးအောင်ကြည့်သွားမယ်ဆိုရင်လူကြည့်မလို့လောက်တတ်လိမ့်မယ်လို့ထင်ပါတယ်အဲ့ဒါဆိုရင်အဆင်ပြေပါစေဗျာကျွန်တော်ရဲ့ video ကိုကြည့်ရှုပေးလို့လည်းကျေးဇူးတင်ပါတယ်ကြည့်ရှုသူအားလုံးစိတ်ချမ်းသာကိုချမ်းသာပြီးတော့လူရင်ဆန္ဒလေးတစ်လုံးတော့အရေးပြပါစေကျွန်တော်ရဲ့ SKN channel လေးကိုလည်း subscribe လုပ်ခဲ့ပြီးအားပေးခဲ့ပါဦးဗျာကျေးဇူးတင်ပါတယ်ဗျာ